Public transport, ကျွန်တော်တို့အတွက်မတန်ဆွမ်းနေတဲ့တော့ဘလို့အသက်ဖက်နေထုတ်ပြီးစီးနေရတော့အဲ့မြိုင်းလိုသေးတာပေါ့ဒါတော့နိုင်ငံမျိုးတစ်မျိုးရဲ့အစင်နဲ့ကတော့ ကျွန်တော်ရင်ပါနှလုံးသားတွေရလာတယ်ကျွန်တော်ခန္ဓာကိုယ်တွေထွက်လာတယ်အင်းအားပေါ့နော်ဒါကြောင့်တော့ဘလုံးမတူနိုင်ဘူးပေါ့အဲသူကအခုဆိုရင်ကျွန်တော်မလုံနိုင်တဲ့သူတို့လုတ်ပြသွားတာပဲလေဒီမှာရှိတဲ့အရာဆိုကျွန်တော်တာမန်တွေတော့မလုံနိုင်တဲ့အရာတွေဦးချက်ကကျွန်တော်တဲ့ကျွန်တော်ဂျင်းပြကြတော့ဘယ်လိုဘယ်ကနေမှာအဲ့လိုမျိုးပေါ့အဓိကလူတွေအကုန်လုံးကဒါတို့ဘာလို့မြင်ပြီးလို့လို့တယ်ကဘာ
လေးအများကြီးပေါ်လာဖို့လို့တော့ဒီမှာရှိပါတယ်အများကြီးဒါပေမဲ့အများလက်ခံပေးဖို့လို့တော့အခွဲကြပြီးကျွန်တော်ခွေဒီမှာတန်ဆောနေကျွန်တော်ခွေတစ်ခွေထုတ်ပေးဘူးတော့ဗောနှစ်ခွေကျွန်တော်ထုတ်ပေးဘူးတယ်ကျွန်တော်ကိုယ်လည်းဝင်စုပေးဘူးတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲတရားလက်ခံတဲ့အားနည်းနည်းလေးနည်းနေသေးတာဗောနော်အဲအဲ့ဒါလေးတစ်ချက်ဗောအဓိကတချို့လူတွေကိုထားလိုက်ရောကို့ဘီသားစုထဲမှာအဲ့လိုတွေရှိခဲ့တာဗောနော်ကို့ clear ဖြစ်ဖြစ်ကို့သားသမီးဖြစ်ဖြစ်တခုမတန်ဆောပြင်အင်းနဲ့မှာဖွက်ထားတာလို့လူတွေနဲ့ပေးမှုတွေဒါမျိုးတွေကိုကျွန်တော်တို့အရင်မိသားစုတွေမှာဘယ်လိုဆက်ဆံမှာကျွန်တော်အရင်သင်ပေးရမှာခွန်မိသားစုတွေမှာမတန်ဆန်းတယောက်ပါလဲသူရဲ့သူ့ဘယ်လိုခဲလို့မလဲဆိုတာကိုလည်းဒီနေတဲ့လူတွေမိဘပဲဖြစ်ဖြစ်အုပ်တင်းသူပဲဖြစ်ဖြစ်ဒါသူတို့လေးလာမယ်ပြီးသူတို့ဘယ်လိုစိတ်ထဲမှာဘယ်လိုပြည့်စုံပြတော့မေးပါသာတိဖို့လို့မတန်ဆန်းဆိုတာကြောင်ထူတော့လို့မရောက်ပါအင်းနဲ့မှာစမယ်လုပ်ငန်းပေါ့မတန်ဆန်းနေကိုတန်းလို့ဖြစ်ပေါ့ကွာလေလူတွေကအားငယ်တယ်ပါလေမတန်ဆန်းနေပေါ့ကွာတချို့လည်းကိုယ့်ကိုအစိမ့်ပိုင်းခန္ဓာကိုအပြည့်စုံနဲ့အားငယ်ပြီးကိုယ်ကိုတတ်သိတဲ့တော်ရှိနေရပဲအဲ့တော့အဓိကတော့ဟိုကိုလူပြည့်ရတဲ့ဘောကတမိုးတော်လို့တော့ဗောဘလို့လူပဲဖြစ်ရပြည့်ရတမိုးတခုတော့ကျွန်တော်မှရှိပါတယ်အဲ့တော့အဲ့ဒါလေးကိုသိဖို့လိုတယ်နောက်တစ်ခါ self respect ဗောခန္ဓာကိုယ်ခန္ဓာကိုယ်ကိုလေးစားနဲ့ဆက်ဆံဖို့လိုတာဗောကိုယ်ခန္ဓာကဘယ်စိတ်ပိုင်းမဆိုလေးစားနဲ့ဒီဥဒ္ဒတနဲ့ထားဖို့လိုပါတယ်เนาะအဲ့တော့အဲ့ဒါလေးပြောချင်ပါတယ်